မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ အစီအစဉ်မှာတော့မြန်မာပြည်တွင်းမှာကျင်းပခဲ့တဲ့နှစ်တကူတကြံရုပ်ပုံလှများကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာလာမယ့်နှစ်တက်မှာကျွန်တော်တို့ကျမ်းမာချမ်းသာစွာနဲ့ရှောင်းလန်းကြပါစေလို့စတော်ရင်နှုတ်ခွန်းဆက်ပါပါခင်ဗျာちょっと待って。